อุ๋ยหาอกูบัวมาบลาวที่อาชีพบาตะเลซะตะเลบ่อกูผิดมั้ยครับอกูอุ๋ยโหละแท้ๆเฉยมาเปียวมาสรุปရှင်อกูบัวมาอ่าอ่อมเย็นซุงเฉยนี่เปียวโหลยาอะนี่เฉยมาอกูว่าบลาวที่อลองซาลุบิยออุ๋ยโหละแท้ๆอ่ะตะเลซะรุปရှင်อุ๋ยโหละแท้ๆเฉยมาอกูเยอนุปัญญาอตายวายปะยิตะชื่อตะเนี่ยอกูบ่วนขึ้นมาชื่อเยตุนี่อกูลงอ่ะอกู ဘဝသွားပြီလို့ပဲအားလုံးကတညတကြွတမ်းမှတ်ချက်ပေးကြတာအခုရဲ့ပရိုဂျူဆာတွေကအစလုံးဝမျက်နှာမကောင်းတော့ဘူးဘာလို့ဆိုတော့အလုံးလုံးလို့အကောင်းဆုံးအချိန်အောင်မြင်ဆုံးအချိန်မှာအိမ်တောင်ပြုတ်ရဲဆိုတာအရန်ကြီးမှာတော့အလောင်းအစားတစ်ခုအဲ့တော့ဒီလိုမျိုးဘဝအနေထားတစ်ခုအောင်မြင်မှုတစ်ခုရဖို့ဆိုတာအခုနှစ်ပေါင်းများစွာအခုဘဝတစ်ခုလုံးရင်းပြီးတော့အခုစူးစမ်းပြီးတော့မှရလာတုံးအချိန်ပဲရှိသေးတ
အခု producer တွေဆိုလို့ရှိရင်အခုနဲ့စကားတော့မပြောနိုင်ဘူးဆိုတော့နင်းသားတစ်ယောက်ကဟိုနာမည်မကြီးခင်ကတည်းကအိမ်တော်ပြုထားတဲ့ဟာပြဿနာမရှိဘူးလူမျိုးမင်းသားတစ်ယောက်အိမ်တော်ပြုခြင်းဟာအခုတို့ရှိမှာဟိုဘလောက်ပဲခင်မိရဲပဲပြောပြောအဖက်ကဒီအချိန်ထိရှိနေတော့မယ်လုံးဝကြီးကျဆင်းသွားတာမဟုတ်ဘူးဆိုလို့ရှိရင်တော့တန်တန်းတော့ယော့သွားတာပဲဒီအချိန်ထိတော့ရှိနေတော့မယ်ဆိုတော့အဲ့လိုအခြေအနေမျိုးမှာအကူကအဲ့အကူဘဝတစ်ခုလုံးရင်းပြီးတိဆောက်ခဲ့တဲ့အရာတစ်ခုကိုအကူရင်းပြီးသူ့ကိုလက်ထပ်ခဲ့တယ်။အာ तू အကူဘဝတော့ဘယ်လောက်အရေးကြီးမလဲဆိုတာဒီစက်စံကြီးတာ။